ပြပမှတင်သွင်းသုံးဆွဲနေရတဲ့စားသုံးစီတင်သွင်းတို့လောင်ဖျံပြူးခြင်းကဏ္ဍကိုပုံမထျောက်စွာထိန်းချောင်းကင်တွေဆောင်ရနိုင်ရည်တင်သွင်းလာတဲ့စားသုံးစီများအေးသွေးပြင်းမိစေရည်နဲ့ပြည်သူများစီနှုတ်တည်ငြိမ်စွာနဲ့ဝယ်ယူသုံးဆွဲနိုင်ရည်တို့ကိုကြီးကျယ်ကိုးကဲခြင်းများပြုလုပ်နိုင်ရည်အတွက်စားသုံးစီတင်သွင်းတို့လောင်ဖျံပြူးခြင်းလုပ်ငန်းကြီးကျယ်ရေးကော်မတီကိုဖွဲ့စည်းခဲ့ကြောင်းကုန်သွယ်မှုနဲ့ကုန်စည်စည်းစင်းမှုများမှန်ကန်မြန်ဆန်ရေးဗဟုကော်မတီအမိတ်ကြော်ညာစာအမှန်3/1မြင်စာ2024ရတည်ရပါတယ်အဆိုပါကော်မတီဟာပြည်ပမှစားသုံးစီတင်သွင်းခွင့်လိုင်စင်လျှောက်ထားခြင်းတင်သွင်းခွင့်လိုင်စင်ခွင့်ပြုခြင်းနဲ့တင်သွင်းလာတဲ့စားသုံးစီများတိုးထောင်ခြင်းဖြန့်ဖြူးရောင်းချခြင်းများအားစနစ်တကျရှိစေရေးကြီးကျယ်ဆောင်ရွက်ရန်စားသုံးစီတင်သွင်းရောက်ရှိမဲ့အစီအစဉ်အားကုန်သွယ်မှုနဲ့ကုန်စည်စည်းစင်းမှုများမှန်ကန်မြန်ဆန်စေရေးဗဟုကော်မတီတို့အပတ်စဉ်တင်ပြရန်စီတင်မောများသက်ဆိုင်ရာစိတ်ကန်းတို့လွဲကူချုံးမွေးစာစိတ်ကန်းနိုင်ရည်နဲ့စီတိုးလောင်ကန်တို့အချိန်မီစီထည့်သွင်းနိုင်ရည်ကြီးကျယ်ဆောင်ရွက်ရန်တင်မောပေါ်မှာတိုလောင်ကန်တို့စီထည့်သွင်းခြင်းမပြုမီတိုလောင်ကန်များရဲ့တန်ရှင်းတည့်ရဲမှုရှိမရှိကြိုတင်စစ်ဆေးရေးကြီးကျက်ဆောင်ရွက်ရန်တိုလောင်ကန်များတို့စက်သုံးစီတင်သွင်းရောက်ရှိမှုလက်ကျန်ပမာဏနှင့်လက်ကျန်အပေါ်ဖြန့်ဖြူးနိုင်မယ့်ရက်တို့အားစောင့်ကြည့်ကြံ့မဲ့ရန်နှင့်မြေပြင်လက်ကျန်အားအခါအားလျော်စွာစစ်ဆေးဆောင်ရွက်ရန်စားသုံးစီအရေးသွင်းတဲ့ပတ်သက်၍၎င်းအခြားထူးခြားမှုရှိလျင်တော့၎င်းကုံသွယ်မှုနှင့်ကုံစီစစ်စစ်မှုများမှန်ကန်မြန်ဆန်စေရေးဗဟုကော်မတီတို့ချက်ချင်းသတင်းပို့တင်ပြရန်တက်မှတ်အရေးသွင်းတဲ့ပြည်မီတဲ့စားသုံးစီများတင်သွင်းတိုးလောင်ရေးနဲ့အစားအသောက်နဲ့ဆေးဝါးကုသရေးဦးစီးဌာန FDA ရဲ့သွင်းကုန်ကျန်းမာရေးထောက်ခံချက်ရရှိပြီးမှသာဈေးကွက်သို့ဖြန့်ဖြူးရောင်းချစေရန်ကြီးကျက်ဆောင်ရွက်ရန်ဈေးကွက်အတွင်ဖြန့်ဖြူးရောင်းချရမယ့်စားသုံးစီအခြေခံလက်ကားရည်ညွှန်းစည်းနှုန်းတွက်ချက်သတ်မှတ်ထုတ်ပြန်ရန်လိုအပ်ပါကမြန်မာနိုင်ငံစီကုံတဲ့နဲ့စီလုံငန်းရှင်များအသင်းပါဝင်သက်ဆိုင်ရာအသင်းအဖွဲ့များကျွမ်းကျင်ပညာရှင်များရဲ့အကြံပြုချက်များရယူဆောင်ရွက်ရန်နဲ့ပေါင်းဆက်ညှိနှိုင်းဆောင်ရွက်ရန်စတဲ့ချက်များကိုလုပ်ငန်းတာဝန်ဖြင့်ဆောင်ရွက်မှာဖြစ်ကြောင်းသိရပါသည်။အဆိုပါကော်မတီမှစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနဒုတိယဝန်ကြီးကဥက္ကဋ္ဌအဖြစ်ဆောင်ရွက်မှာဖြစ်ကြောင်းသိရပါသည်။